mental. Mental ဆိုတာဝိယုံ။ဘိတ်သိခြင်းနဲ့ဝိယုံ။ဝိယုံဆိုတာက anointing နဲ့ချိတ်ဆက်တယ်။ဒါပေမဲ့ anointing မဟုတ်ဘူးဖြစ်တယ်။လူရယ်လို့ဖြစ်လာပြီးဆိုရင်ကျမတို့ဟာဘိတ်သိရောဝိယုံရောရဖို့လိုတယ်။လူတွေခြုံပေးတဲ့ဝိယုံကိုပဲကျမပြောတာမဟုတ်ဘူး။ကိုဝိပဲအကအလှပဆုံးကုတ်အင်ဂျီတွေဝတ်စုံတွေကိုပြောတာမဟုတ်ဘုရားခင်နိုင်ငံတော်ရဲ့ဝိယုံရှိတယ်ယောသတ်ကိုသူ့အဖေချုပ်ပေးတဲ့ဝိယုံလို့ဘယင်ခံဖြစ်လာတဲ့အခါမှာယောသတ်ဝတ်တဲ့ဝိယုံဝိယုံနေမတူဘူးဖြစ်တယ်ဒါပေမဲ့ဝိယုံဆိုတာရှိတယ်သင်အတွက်လည်းဘုရားခင်ပြင်ဆင်ထားတဲ့ဝိယုံရှိတယ်ဘုရားခင်သင်ကိုနေပယ်တစ်ခုခေါ်သွားတဲ့အခါမှာသင်ကိုအဲ့နေပယ်မှာအခွင့်အာဏာပေးတယ်တဲ့အခွင့်အာဏာမရှိရင်အဲ့နေမှာသင်အရှုံးသမားဖြစ်တယ်သင်ကိုအချင်းလေးတွေအားလုံးကသင်ဖြစ်လာရမယ့်ဘဝကိုဆုံးဖြတ်ချက်ချပေး။အမေသင်ဟာ authority အခွင့်အာဏာရှိလာပြီဆိုရင်သင်ကအချင်းလေးတွေကိုအမိန်ပေးတယ်လို့ပြန်ဖြစ်လာ။အစ်တင်နဲ့ဂျမဟာအခွင့်အာဏာလို့နေပေတခုဘုရားဂျမတို့ကိုပို့လာပြီဆိုရင်အခွင့်အာဏာအဲ့ဒီနေရာမှာရှိတယ်သူဖြစ်ရမယ်။ဘုရားရဲ့ခေါ်ခြင်းကလည်းအုပ်ဆိုးကြလို့လို့ခေါ်ထားတယ်။ကပောက်ကျန်ခန်းကြီးတက်မှန်ကလေးကဘုရားခေါ်တယ်။အုပ်ဆိုးရမယ်။အဲ့ဒီဂျမတို့ဘုရားနေပေတခုခေါ်လာတဲ့ခါမှာဖယားကကျမတို့ကိုဝိယုံဝတ်ပေးဝိယုံကအခွင့်အာဏာပုံဆောင်ဘာလို့စစ်သူရဲတွေကတို့ရဲ့ဝိယုံရှိတာအဲ့ဒါအဲ့ဒီနေပယ်မှာတို့ရဲ့အခွင့်အာဏာဖြစ်တယ်ကျန်တဲ့သူတို့လက်နက်ကင်လို့မရဘူးတို့ကင်လို့ရဘာလို့လဲတို့ရဲ့ဝိယုံကအဲ့ဒါခွဲခြားပေးထားဘယင်းနေမှာတို့ရဲ့ဝိယုံရှိဘယင်းသားနဲ့ဘယင်းနဲ့တော့ဝိယုံမတူဘူးဘာလို့တို့ရဲ့အခွင့်အာဏာကွာတဲ့အတွက်တို့ရဲ့အချို့တဲ့နဲနမိတ်กว่าဘယင်သားကမြို့တစ်ခုပိုင်ပိုင်ပဲအဲဘယင်တနိုင်ငံလုံးပိုင်တယ်ဒါပေမဲ့သူရဲ့အခွင့်အာဏာกว่าလာတယ်နော်သူရဲ့ဝိယုံတွေกว่าပရိုဖက်ရဲ့ဝိယုံရှိတယ်အေလိယကောင်းကင်ကိုတတ်သွားတဲ့အခါမှာအေလိယရဲ့ဝိယုံကပြုတ်ကျလာတယ်ရေကြီးအဲဝိယုံပြုတ်ကျလာတဲ့အခါမှာအေလိရှေကယူပြီးတော့ပြန်သွားတယ်အေလိယရဲ့အခွင့်အာဏာသူယူသွားတယ်အေလိယရေကိုရိုက်တယ်လို့ပဲအဲလိရှေလေအဲ့ဒီရေကိုရိုက်တယ်ဝိယုံတဲ့အဲ့ခါမှာရေကနှစ်ချမ်းကွဲသွားအဲ့ခါမှာသူအဲ့တည်းကလမ်းလျှောက်ပြီးထွက်လာအခွင့်အာဏာဝိယုံဟာအခွင့်အာဏာပုံဆောင်အဲ့နေဘက်သင်ရဲ့အုပ်ဆိုးမှုအဲ့နေဘက်မှာသင် influence ဖြစ်မှုလွှမ်းမိုးနိုင်မှုသင်လွှမ်းမိုးခံရတာမဟုတ်သင်လွှမ်းမိုးမယ်လို့အခြေအနေတွေကသင်ကိုဖြစ်လာမှုသင်ကအခြေအနေတွေကိုဖြစ်စေတဲ့လူအခြေအနေကောင်းလားမကောင်းလားငါ့အပေါ်မှာပဲမူတည်လေတဲ့ authority ရှိရဲ့လူပြတဲ့အခွင့်အာဏာဖျားပေးအဲ့နေပဲဒီသွားရအောင်အဲ့တော့ mental ကိုလူတွေကဘိတ်သိချင်းနဲ့မှဘိတ်သိကကြတော့တင့်ကိုလုံနိုင်စေတာဝိယုံကကြတော့တင့်ကိုလူတွေကလုတ်ခိုင်းတာလုတ်ပေးစေတာကျမပြောမယ်ဥပမာပေးမယ်တဲ့ဘယင်ဝိယုံဝတ်ထားရင်နိုင်ငံရဲ့အလုပ်တွေတင့်လုတ်ရတာမဟုတ်တင့်ပြောတဲ့အရာလူတိုင်းကလိုက်လုတ်ရဟုတ်လားမဟုတ်ဘူးလားသင်အဲ့ဒီဝိယုံဝတ်ထားရင်အရာအားလုံးကတက်အပေါ်မှာပဲဖြစ်လာသင်က attraction ရှိရလို့ဖြစ်လာလူတိုင်းစိတ်ဝင်စားမှတက်အပေါ်မှာဖြစ်လာ तू ဘာချေလဲလှမ်းမလဲဆိုအားလုံးကစောင့် तू ဘာပြောတော့မလဲဆိုအားလုံးကစောင့်လူတွေပဲမကောက်အချိန်နေတွေရောပတ်စံနေရောအရာအားလုံးကတက်ကိုစောင့်ဘလို့ဆိုတဲ့အဲ့ဒီနေပယ်မှာ authority ရှိရတဲ့သင်လျှွေသူတို့လည်းလိုက်ရွှေသင်လောက်ရှာရင်သူတို့လည်းလိုက်လို့ရှာအဲ့ဒါဘာလဲဆိုဝိယုံဖြစ်ကျမတို့ကအရင်တော့ထင်တာအဲ့ဒီဝိယုံအားဖြင့်လူတွေကိုအစေခံရမယ်လို့ထင်မဟုတ်အဲ့ဒီဝိယုံအားဖြင့်လူတွေကသင်ကိုအစေခံလာမှာဖြစ်အချင်းနေတဲ့သင်ကိုအစေခံလာမှာဖြစ်အဲ့လိုပြောလို့လူတွေ manipulate လုပ်ဖို့ပြောတာမဟုတ်လူတွေခိုင်းစားဖို့ပြောတာမဟုတ်အထင်မှားနဲ့သင်ကျင်းနိုင်ခြင်းနဲ့မကျင်းနိုင်နေသင်ဘဝမှာအောင်မြင်မှုသင်ဟာတယောက်တည်းလုံးလုံးမရလူတွေရဲ့အကူအညီလို့လူတွေအမေအဲ့ဒီလူတွေလုံချင်လာဖို့ဆိုတာကသင်မှာဝိယုံရှိမှရသင်မှာဝိယုံမရှိရင်ဘယ်လိုသင်စီလာပြီးတော့ကူညီမှာလဲဘာလို့အကျိုးဆောင်မှာလဲသင်မှာဝိယုံရှိရဆိုတော့သင်လခမပေးရင်လားသင်နဲ့အတူတူလူတွေကလက်တွဲလိုက်သိရဲ့ဖယားကံသူ့အခွင့်အာဏာအပ်ထားတယ်။ဖယားကံဒီနေပေးမှာသူ့အခွင့်အာဏာအပ်ထားတယ်။ तू ရွှေ့ငါတို့လိုက်ရွှေ့။ तू လှုပ်တဲ့ရငါတို့လိုက်လှုပ်။ तू နဲ့အတူတူငါတို့ပူပေါင်း။လူတွေပဲမကောက်အခြေအနေတွေငွေကြေးအားလုံး